ကဲဒီမှာကြည့်အောင်အဲ့ဒီမှာကျွန်တော်ရဲ့ visual code လေးက desktop ပေါ်မှာရောက်သွားပြီเนาะအဲ့တော့ကျွန်တော် VS code လေးကျွန်တော် double click ခောက်ပြီးကျွန်တော် run မယ် okay so I double click on it okayကဲဖွင့်လိုက်ပြီလားဆိုတော့ကျွန်တော် visual code ကိုစပြီးဖွင့်လိုက်တဲ့အခါမှာကျွန်တော်ဒီနေရာမှာเนาะဘာလုပ်ရမလဲဆိုတော့ now step တစ်ခုကเนาะ now step တစ်ခုကဘာလို့ဆိုတော့ဒီကျွန်တော်မှာဘေးမှာသုံးရမယ့် tools တွေပါတယ်เนาะဒီမှာဘေးမှာသုံးရမယ့် tools တွေပါတယ်เนาะဒီမှာဆို explorer search source control เนาะသူ့ဟာလည်းသူ tools တွေကကျွန်တော်ပါပြီးသားအဲ့ဒီ tools တွေကိုကျွန်တော်ကသုံးတန်เนาะသုံးတန်အခုကျွန်တော်ဒီမှာခုနက VS Code နဲ့ Python သွင်းပြီးနောက်မှာ second ဘာလုပ်ရမလဲဆိုတော့သူတို့နှစ်ခုကို VS Code နဲ့ Python နဲ့ကို integrate လုပ်တော့မယ်ချိတ်ဆက်တော့မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ extension နဲ့ဝင်ရအောင်ဒီမှာ extension ဆိုတဲ့ option လေးပါတယ်ဆိုတော့ extension နဲ့ဝင်မယ် okay ဆိုတော့ဒီ extension ထဲမှာ search box လေးပေါ်လာတယ်အဲ့ဒီ search ထဲမှာကျွန်တော်ဘာလုပ်ရမလဲဆိုတော့ Python ရှာလိုက်ချလိုက် Python ဆိုတဲ့နော် Python ထည့်လိုက်ခဏလေးစောင့်ပေးနော် Python ထည့်လိုက်ဟုတ်ပြီနော်ကျွန်တော် Python ထည့်လိုက်ပြီတော့ကြည့်အောင်ဆိုတော့ဒီမှာပထမဆုံး Python ဆိုတော့ Python တွေကတော့ဒီမှာအောက်မှာလေအများကြီးပြထားပေးတယ် Python တို့ Python intern တို့ Python ဒီမှာ extension pack တို့ပြထားပေးတယ်အဲ့ဒီမှာအဲ့ဒီထဲမှာကျွန်တော် Microsoft ကထုတ်တယ် Microsoft.com ကထုတ်တဲ့ Python ဖြစ်ရမယ်နော် Microsoft.com ကပြတဲ့ Python ဖြစ်ရမယ်ဆိုတော့အဲ့ဒီ Python လေးကိုထောက်ပြီးတော့ဒီနေရာမှာကျွန်တော်ဘာလုပ်ရမလဲဆိုတော့ install ဆိုတဲ့ option လေးဒီမှာရှိလိမ့်မယ်နော် install ဆိုတဲ့ option လေးဒီမှာ install လေးကိုနှိပ်ပေးရမယ်အကယ်၍ install မလုပ်ထားသေးဘူးဆိုရင်ဒီနေရာမှာ install လုပ်ပေါ်မှာဟုတ်ပြီနော်ဒီနေရာမှာ install လုပ်အဲ့တော့ install button လေးကိုနှိပ်ပေးပြီးခဏစောင့်ပေးနော် install button လေးကိုနှိပ်ပြီးခဏစောင့်ဆိုတော့ install ဖြစ်သွားပြီဆိုတာလည်းကျွန်တော်တို့ကဒီနေရာမှာ disable ပေါ်လာနေတယ်နော်ပြီး switch to pre-release version ဆိုတော့ဒီချက်လိုမျိုးအခုပေါ်လာတယ်နော်ဆိုတော့ဒီနေရာမှာအခုဒီ reload record ဆိုပြီးချက်ကိုပြန်ပြီးပြောထားပြီးတယ်ဘာလို့လဲဆိုတော့ဒီချက်ကဒီနေရာမှာ VS Code ကို update လုပ်ထားရတာကဲချက် reload ပြန်လုပ်မယ်ဆိုတော့ခဏလေးစောင့်ပေးမယ် okay so let's check it again ဒီ extension ထဲမှာပဲ Python လေးကိုပြန်ကြည့်အောင်နော်ကြည့်ပြီဒီမှာ Python ထောက်လိုက်တယ် Microsoft ကထုတ်တဲ့ Python เนาะဆိုတော့ဒီမှာအားလုံးပြီးသွားပြီ install လုပ်ပြီးသွားပြီเนาะ install လုပ်ပြီးသွားပြီပြီးတော့ကျန်တဲ့လိုအပ်တဲ့ဒီချက်ထဲမှာဘာသွင်းထားသေးလဲဆိုတော့ချက်သုံးတဲ့ဟာလေးတွေပေါ့နော် Python နဲ့ပတ်သက်ပြီးတော့ဒီ VS Code နဲ့ပတ်သက်ပြီးချက်သုံးတဲ့ဟာလေးပြဒီမှာဒီချက် material theme ဆိုเนาะဒါလေးချက်သုံးတယ် material theme တွေဒါလေးသုံးလို့ရပါတယ်เนาะဒီကောင်လေးသုံးလို့ရတယ်
နော် material things ဒီမှာ material icon ဒါလေးချက်ကို install လုပ်ရတယ်ပြောမယ်ဆိုရင်ဒီကောင်လေးက just for ဟောပေါ့ကြည့်လို့ကောင်းပို့ပြီးတော့ဆွဲဆောင်မှုပိုရှိအောင်ကုန်တင်ပိုင်းအတွက်တော့သွားပြီးတီးတန့်ကြီးဟို efficiency တို့ဘာလို့သွားမဖြစ်စေပဲနဲ့ကိုယ့်ရဲ့ကိုယ်ပိုင် design တစ်ခုနော်ဖြစ်အောင်လို့ကျွန်တော်လုပ်လို့ရတယ်ကြည့်လို့ကောင်း icon design တွေကျွန်တော်ချိန်တာပေါ့နော်ကဲဒါလေးချက်ကြည့်ကြအောင်အဲ့တော့ဒီမှာကျွန်တော်တို့ဒီမှာ material themes တွေချက်သွားမယ်နော် material themes material themes ဒီပုံစံလေးနဲ့ဆိုတော့အောက်မှာချက်အောက်ကိုချက် scroll down ဆင်းကြည့်အောင်နော် let's scroll down ဆင်းမယ်နော် scroll down အော်ဒီမှာကြည့်အောင်နော်ဆိုတော့ဒီနေရာမှာလိုအပ်တဲ့ဒီမှာ code တွေတော့သူပြထားပေးတယ်နော်ဒီ contributor တွေကဘယ်သူတွေလဲဒီ material thing ကိုဖန်တီးတော့ဘယ်သူတွေ contribute လုပ်ပေးထားလို့နော်ဆိုတော့အဲ့ဒါလေးကျွန်တော်ပါပေးထားဆိုတော့ဒါကတော့ just for knowledge ပါနော်ဒါ just for knowledge နောက်ဒီ material thing ကိုချက်ဝင်ကြည့်အောင်နော် material thing icon ဒီကောင်လေးချက်ဝင်ကြည့်မယ်ချက်ဝင်ကြည့်အောင်ဘာတွေပါလဲပေါ့ဟောတိတ်ဆွေးလို့မရှိဘူးနော်နောက်ဒီကောင်လေးရော material icon thing ချက်ဝင်ကြည့်အောင်အော်ဒီမှာ icon ပုံစံတွေပြောင်းသွားတွေ့လားနော် icon ပုံစံတွေပြောင်းသွားပါတယ်နော်ပုံစံပြောင်းသွားဆိုတော့ဒီကောင်လေးသွင်းလဲဒီကောင်လေးသွင်းရင်တော့ဒီမှာပြောင်းသွားမယ့်ပုံစံလေးကိုတခါလေးပြထားပြီလား Python ဆိုရင်ဘယ်လိုပုံစံဖြစ်သွားမလဲ Python logo လေးကပုံစံပြောင်းတာပေါ့နော်ဒီမှာ different kind of icon အများကြီးပဲသူများနဲ့မတူတော့ဘူးပေါ့နော်တခြားသူ့ရဲ့ default style မဟုတ်တော့ဘဲနဲ့ဟောဒီ material icon thing ရဲ့ style ဖြစ်သွားမှာနော် folder ဆိုလဲဒီမှာ folder icon တွေ color အမျိုးမျိုးဖြစ်သွားပြီနော်ဆိုတော့ color ပြောင်းလေးနဲ့သူပြပေးလိမ့်မယ်ဟုတ်ပြီနော်ဆိုတော့ကဲအဲ့တော့ကျွန်တော်ဒါလေးကို install လုပ်ကြည့်အောင်ဒီမှာ material icon thing Felix cap ရဲ့ material icon thing ကျွန်တော် install လုပ်ရအောင်နော် so let's install ကဲဒီမှာ install လုပ်နေပြီခဏလေးစောင့်ပေးမယ်ရနော် okay now we got it အဲ့ဒီမှာပြီးနေဒီမှာဒါလေးနှိပ်ပြီမယ် set file icon things အဲ့ဒါလည်းနော်ဒီမှာ material icon thing ဒါလေးရွေးပေးမယ်နော်အပေါ်မှာကျွန်တော်ရွေးပေးလိုက်ပြီနော်ကဲအဲ့တော့ဒီရှင်တို့ဒီမှာပြန်ပြီးတော့ material thing ကိုပိတ်လိုက်တော့ cross နဲ့ပိတ်လိုက်တော့ပိတ်ပြီးတော့ဒီဘက်မှာကျွန်တော် folder အသစ်ဖွင့်ရအောင်ကျွန်တော်စမ်းပြီးတော့ Python လေးတွေရေးကြည့်အောင်အလုပ်လုပ်မလားနော်အလုပ်လုပ်မလားပေါ့ခုကျွန်တော် Python တော့ install လုပ်ပြီးသွားပြီနော်ဒီထဲမှာကျွန်တော် extension ထဲမှာ Python ကိုဒီ VS Code ထဲမှာချိတ်ဆက်ပြီးတွင်းပြီးသွားပြီဒါပေမဲ့ဟိုဘက်ကအပြင်မှာ install လုပ်ခဲ့တဲ့ Python 3.10ပေါ့နော်ဒီချက်ထဲမှာတော့ Python 3.11.5 ရှိတယ်ဆိုတော့အဲ့ဒီကောင်လေးကိုကျွန်တော်ဒီ VS Code ကရှာလို့တွေ့မလားနော်ကြည့်ကြည့်အောင်နှိပ်လိုက်ပြီအဲ့တော့ဘယ်ကြောင်တော့လဲဆိုတော့ဒီ extension ကိုပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်အပေါ်က explorer လေးကိုနှိပ်မယ်နော် explorer နှိပ်မယ်ဒီမှာ explorer တက်လာဆိုတော့ဒီချက်ထဲမှာတော့ file အဟောင်းတွေရှိတာပေါ့နော် file အဟောင်းတွေရှိတယ်ပြီးဒီမှာသုံးထားတဲ့ folder name တစ်ခုရှိတယ်နော်ဆိုတော့ဒီနေရာလေးကိုကျွန်တော်က explorer panel လေးကိုကျွန်တော်ကဒီမှာကျင်းလို့ရတယ်ချဲ့လို့ရတယ်နော်ဒါ explorer panel လို့ခေါ်တယ် explorer panel ဆိုတော့ဒီချက်ရဲ့ folder လေးကဒီမှာ Python add ဖြစ်နေတာဆိုတော့ဒီကောင်ဒီချက်တော့မသုံးတော့ဆိုတော့အခုကအသစ်လုပ်မယ်အသစ်လုပ်မယ်ဆိုတော့ကျွန်တော်လုပ်ကြည့်အောင်နော်အပေါ်မှာ file ဆိုတဲ့ option ပါတယ် file option နှိပ်ပြီးပြီးရင် open folder ကျွန်တော် folder အသစ်ဖွင့်မယ်နော် open folder လေးကျွန်တော်ရွေးပေးမယ်ဆို open folder ရွေးလိုက်ပြီဟုတ်ပြီပြီးရင်ကျွန်တော်အဲ့ဒီကိုယ်စိတ်ကြိုက် folder ဘယ်နေရာမှာထားမှာလဲကြိုက်တဲ့နေရာမှာထားလို့ရတယ်နော်ကြိုက်တဲ့နေရာမှာထားလို့ရတယ်ခုတစ်ချက်ဘယ်နေရာမှာထားမလဲဆိုတော့ဒီချက်က document ထဲမှာထားမယ် document ထဲမှာဆိုတော့ဒီချက် document ယူလိုက်ပြီ document ထဲမှာဒီချက် new folder အသစ်ခေါ်မယ်နော် I will create a new folder ခေါ်မယ် folder နာမည်လေးကို
ချက်က Python class နော် Python class လို့ရှာပြလိုက်မယ် Python class နော် Python class လို့ပြလိုက်ရနော်ဖိုဒါနာမည်လေးကိုပြီးရင် enter ခေါက်ကြာပြီပြီးလို့ရှိရင် select folder okay ရွှေ့လိုက်ပြီ so just wait a minute ခဏလေးစောင့်ပေးမယ်တက်လာမယ် okay အဲ့တော့ဒီမှာကြည့်ပါဦး Python class ဆိုပြီးဒီမှာ Explorer မှာမလာပေါ်ပြီတချို့တလေကဒီချက်လိုမျိုး direct မပေါ်တာဖြစ်နိုင်တယ်ဘာတောင်းလဲဆိုတော့ trust this source ဆိုပြီးတော့ frame လေးတစ်ခုပေါ်နေမှာဒီမှာပေါ်လာပြီဒီချက်တော့မှခုပေါ်လာပြီလားနော် trust the author ဒီချက်အခုဒီချက်တော့က Python class folder လေးကဒီချက်ကိုယ်ဖွင့်ထားတာကိုယ့်အနေကိုဖွင့်ထား do you trust the authors of the file in this folder ဆို yes of course နော်အဲ့တော့ဒီချက်တော့အမှန်ချက်လိုက်မယ် trust the author of all the files in the parent folder ရတယ် it's okay so yes I trust the author ဒါလေးကိုလည်းထပ်ပြီးတော့ click နှိပ်ပေးမယ်နော် so yes I trust the author နှိပ်လိုက်ပြီရပြီ so ဒီမှာကျွန်တော်လုပ်လို့ရပြီနော်လုပ်လို့ရပြီအဲ့တော့လုပ်ကြည့်အောင်တကယ်အလုပ်ဖြစ်ပြီလား Python file တွေရေးလို့ရပြီလား Python file တွေ run လို့ရပြီလားနော်အဲ့တော့ဒီကျွန်တော်ဒီမှာ Python class ဆိုတဲ့ဒီမှာ folder ပေါ်နေပြီအဲ့ဒီ folder ရဲ့ဘေးမှာ tools လေးခုပါတယ်ပြောမယ်ဆိုတော့ဒီမှာ option လေးခုပေါ့နော်အဲ့တော့ပထမ option ကြည့်ရအောင်ပထမ option က new file လို့ဒီချက်ကိုပြတယ်ဒုတိယက new folder တတိယက refresh နောက်ဆုံးတစ်ခုကတော့ကျွန်တော်ပိတ်တာဖွင့်တာပေါ့နော် folder ထဲမှာတခြား folder တွေရှိသေးလားဆိုတဲ့ဟာမျိုးဟုတ်ပြီနော်ဆိုတော့ဒါလေးကိုတစ်ချက်ကလေးစမ်းကြည့်ပါနော်